make corner ဆိုတဲ့ဥစ္စာကိုကျွန်တော်သုံးပြမယ်ဆိုရင် continuous auto dimension ကိုပြန်ဖြောက်လိုက်မယ်ဖြောက်ပြီးတော့မှကျွန်တော် line ပေါ့နော် line ပြီးရင်တော့ line အဲဒီမှာလောက်ပေါ့နော်မရောက်ဘူးเนาะအဲ့ဒါကိုကျွန်တော် make corner လုပ်ကြည့်မယ် make corner ဒါနဲ့ရွေးလိုက်မယ်ဆိုတော့အဲ့ဆိုရင် corner လိုမျိုးလုပ်ပြရဖြစ်တယ်ပေါ့နော်ဟုတ်ပြီเนาะဒီမှာ make corner เนาะဒါကိုအရင်ရွေးမယ်ဒါကိုရွေးမယ်ဆိုရင်ဒီလိုမျိုးဖြစ်သွားတယ်ဟုတ်ပြီเนาะပြန် back ဆုပ်လိုက်မယ် make corner ဒီကဒါကိုအရင်ရွေးမယ်ဒါရဲ့เนาะအဲ့လိုမျိုးဒါဆို make corner ဖြစ်တယ် make corner ကိုမှပြန်ပြလိုက်မယ်ဖြတ်သွားတဲ့ line မျိုးလုပ်တယ်ဆိုရင်ရောဖြတ်သွားတဲ့ line မျိုးကျွန်တော်လုပ်ကြည့်မယ်เนาะဖြတ်သွားတဲ့ line မျိုးလုပ်တယ်ဆိုရင် make corner ကျွန်တော်ဒီဘက်ချမ်းရဲ့ဒီဘက်ချမ်းရွေးဆိုရင်အဲ့လိုမျိုးဖြစ်တယ်ဟုတ်ပြီနော် make corner အဲ့လိုပဲကျွန်တော်ဒီဘက်ချမ်းရဲ့ဒီဘက်ချမ်းရွေးဆိုရင်ဒီဘက်ချမ်းရသွားတယ်နော်အဲ့ဒါ make corner လောက်တာဖြစ်တယ်ပေါ့နော်အဲ့ဒါ quick trim ဆိုတာရှိရယ် quick trim ကကြဘယ်လိုလဲဆိုတော့ဒီမှာ quick trim နော် quick trim လောက်ကောင်ဆိုကျွန်တော်ဖြတ်ချင်တဲ့ဟာကိုနှိပ်မှာပါနော်ဖြတ်ချင်တဲ့ဟာကိုဒီမျိုးလောက်တာဖြစ်တယ် okay ဒီမှာဆိုရဲလိုပဲကျွန်တော်ဖြတ်ချင်တာဘယ်ဟာလေးဖြတ်ချင်တရားဖြတ်ချင်ဆိုရင်ဒါလေးလိုquick trim ဖြစ်တယ်ပေါ့နော် okay ပဲပြန်ထုတ်လိုက်မယ်ကျွန်တော်တို့ဒီမှာဆိုရင် quick extend ဆိုတာရှိသေးတယ် quick extend ကကြတော့ကျွန်တော်တိုးပြရအောင်ဒီမှာဒါဆိုရင်အဲ့လိုမျိုးဖြစ်နေတော့တိတာရယ်နော်ဒီမှာဒါလေးနဲ့အဲ့လိုဖြစ်တယ်ဒီမှာနော်โอเคနော်အဲ့တော့မှကျွန်တော်တိတာတော့အောင်လို့ကျွန်တော်အမှ quick extend ပေါ့ quick extend လုပ်ကြည့်မယ်ဒီဘက်အစွန်သွားရတာနဲ့ဒီလိုသွားတယ်ဒီဘက်သွားရတယ်လို့သွားတယ် quick extend နော် quick extend သွားတယ်ကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်